ကျမ်းမာတော်မူကြပါသားခင်ဗျာအခုတပတ်ကျွန်တော်တင်ပြမှာကတော့ပြီးခဲ့တဲ့ရက်များကမြန်မာနိုင်ငံနဲ့အနီးပါဝင်ရှင်ဒေသတွေမှာဖြစ်ပေါ်ခဲ့တဲ့မိုးလေဝသအခြေအနေတွေနဲ့လမ်းမရက်တွေမှာရေပုံရအဖြစ်ကြုံတွေ့နိုင်တဲ့မိုးလေဝသအခြေအနေကြိုတင်သုံးသပ်ချက်တို့ကိုစတင်တင်ပြတော့မှာဖြစ်ပါတယ်ဒီတပတ်ပထမဆုံးတင်ပြလိုတဲ့အကြောင်းအရာကတော့ပြီးခဲ့တဲ့ရက်ပိုင်းကဘင်္ဂလားပင်လယ်ဝရဲမှာဖြစ်ပေါ်ခဲ့တဲ့မုန်တိုင်းငယ်အကြောင်းဖြစ်ပါတယ်အမှန်တော့2019ခုနှစ်ဟာမုန်တိုင်းဖြစ်နေတဲ့နှစ်တစ်နေဖြစ်ပါတယ်အခုချိန်ထိဘင်္ဂလားပင်လယ်မှာမေလအတွင်းကဖြစ်ခဲ့တဲ့ဆိုက်ကလုန်းမုန်တိုင်းတစ်လုံးသာဖြစ်ပေါ်ခဲ့ပါသေးတယ်အဲဒီနောက်မိုးရသည်ဝင်ရောက်လာတဲ့ဂျွန်လဂျွန်လိုင်လနှစ်လလုံးမုန်တိုင်းတွေချိန်တစ်ခါမှဖြစ်ပေါ်နိုင်ငယ်ရင်းမရှိပါဘူးအမဒီဩဂုတ်လဇန်မှာတော့ဘင်္ဂလားပင်လယ်ရဲ့အနောက်မြောက်ပိုင်းနဲ့ဆက်စပ်တဲ့အနောက်လယ်ပိုင်းမှာလေတုမငြိမ်မသက်ဖြစ်ရကနေပြီးတော့ဘုံတပွဲကြီးတွေနေသားနဲ့မုန်တိုင်းငယ်တစ်ခုစတင်ဖြစ်ပေါ်ခဲ့ပါတယ်ဒီမုန်တိုင်းငယ်ဟာယခုနှစ်အတွင်းအရေဗျပင်လယ်မှာတစ်ကြိမ်ဘင်္ဂလားပင်လယ်မှာတစ်ကြိမ်နှစ်ကြိမ်ဖြစ်ပေါ်ပြီးဖြစ်တဲ့အတွက်ဒီဒေသမှာတော့တတိယကြိမ်မြောက်ဖြစ်ပေါ်တဲ့မုန်တိုင်းဖြစ်ပါတယ်မုန်တိုင်းငယ်ဟာကုန်းတဝက်ရေတဝက်အနေထားရှိနေတဲ့အတွက်ကြောင့်နိုင်ပိုင်းတွင်းမှာပဲအနောက်မြောက်ဘက်ကိုရွေ့ရှားရင်းနဲ့အိန္ဒိယနိုင်ငံရဲ့ဩရဒကန်းကြီးနဲ့အနောက်ဘင်္ဂါလီကန်းကြီးပြည်နယ်နှစ်ခုရဲ့ကြားကနေဖြတ်ကျော်ပြီးတော့ကုန်းတဝက်ကိုဝင်ရောက်ခဲ့ပါတယ်။ကုန်းတဝက်ပိုင်းမှာ24နာရီတွင်းမှာပဲတပြေးပြေးအပြော့ပြက်ပြက်သွားခဲ့ပါတယ်။ဒီမုန်တိုင်းဟာမြန်မာနိုင်ငံကိုတိုက်ရိုက်အကျိုးသိအောင်မှုမရှိခဲ့ပေမဲ့လို့ဒီမုန်တိုင်းဖြစ်ပေါ်မှုကြောင့်ဘင်္ဂလားပင်လယ်ထဲမှာမုတ်တုံတွေကိုအားကောင်းစေခဲ့ပါလေဒီလိုအားကောင်းစေခဲ့တဲ့အတွက်မြန်မာနိုင်ငံဘက်မှာရာသီဥတု3မျိုးကြုံတွေ့ခဲ့ရပါတယ်အဲဒီ3မျိုးကတော့မြန်မာအကမ်းရိုးတန်းမှာမိုးသက်လင်းပြင်းများတိုက်ခတ်ခဲ့ခြင်းဖြစ်ပါလေသာမန်အားဖြင့်တနအီမိုင်30 35မိုင်ကတိုက်နေပြီးတော့တခါကြီးမှာလီဘုံလို့ဆိုတဲ့ gas wing ကတနအိမ်90လောက်အထိတိုက်ခတ်ခဲ့ပါတယ်။ဒုတိယအတွေ့အကြုံကတော့တန်းကြီးခဲ့ခြင်းဖြစ်ပါတယ်။ရခိုင်ကန်ယူတန်မြဝကျုံပေါ်နောက်ဖက်ကန်ယူတန်ကန်တုံဒေသတွေမှာလိုင်းအမြင့်ဟာ10ဘီ12ဘီတချို့နေရာများမှာ15ဘီအထိမြင့်နေတာကိုတိုင်းတာရရှိခဲ့ပါတယ်။တတိယကတော့မုံများတိကျစွာရွာသွန်းခဲ့ခြင်းဖြစ်ပါတယ်။မြမကန်ယူတန်တစ်လျှောက်လုံးမှာမုတ်တုံမုံများပြင်းထန်စွာရွာသွန်းခဲ့တဲ့အတွက်ကြောင့်ရခိုင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးခဲ့ပါတယ်။မုန်တိုင်းရဲ့တွားရလမ်းကြောင်းကိုမြင်တွေ့နိုင်ပါတယ်။အနောက်မြောက်ရုံရုံကနေပြီးတော့ကုန်းတဲ့ဘက်မှာတပြေးပြေးအပြော့ပြက်ပြက်သွားခဲ့ပါတယ်။မိုးသေဝသာဂျိုတုကတိုင်းတာပြီးတဲ့ဒေဘုံရကုန်းတဲ့ဘက်ကိုဝင်ရောက်နေတဲ့မုန်တိုင်းရဲ့အကျဉ်းညာတိမ်တိုက်ကိုတွေ့ရသလိုမြန်မာနိုင်ငံဘက်မှာလည်းကပ္ပလီပင်သယ်ပြင်ရခိုင်ကန်ယူတန်စားတဲ့ဒေသတွေမှာတိမ်အသင့်တဲ့မှတင်ကျူတတ်နေပါလေ။ကြာဒေသတွေမှာတော့အများအပြားတိမ်ကြီးငယ်သာပြည်ထောင်နေတာကိုတွေ့ကြရပါတယ်။ဆက်သပြီးတင်ပြဆိုတဲ့အကြောင်းအရာကတော့2019ခုနှစ်လက်ရှိချိန်ထိမြန်မာနိုင်ငံတော်မှာမိုးရွာသွန်းခဲ့ဖို့ဖြစ်ပါလေ။2019ခုနှစ်ဇန်နဝါရီလတည်းကနေပြီးတော့ဇူလိုင်လ31နှစ်နေအထိရွာသွန်းခဲ့တဲ့မိုးရွာသွန်းမှုအနေအထားကိုကြည့်တဲ့အခါရွာသွန်းမြေအထက်ကျော်တော်တဲ့စကမ်းအနည်းငယ်သာရှိခဲ့ပြီးတော့အများအပြားရွာသွန်းမြေကိုမပြည့်မီပဲရွာသွန်းမြေအောက်ယွံနေတာကိုတွေ့ကြရပါတယ်။အကြောင်းကတော့2019ခုနှစ်ရဲ့ပထမ6လဖြစ်တဲ့ဇန်နဝါရီလကနေပြီးတော့ဇွန်လ30ရက်နေ့အထိမိုးအလုံးယွံနေခဲ့တဲ့အတွေ့အကြုံဖြစ်ပါတယ်။ဒါပေမဲ့လို့ဇူလိုင်လတနာတဲ့အတွင်းရွာသွန်းနဲ့မိုးရွာသွန်းမှုကိုကြည့်တဲ့အခါမှာတော့ဇူလိုင်လတရနေ့ကနေ30ရက်နေ့အထိရွာသွန်းနဲ့မိုးအချိန်မှာတော့ရွာသွန်းမြေအထက်ကိုကျော်တော်တဲ့စကမ်းများအမြောက်အများဖြစ်ပေါ်လာတာကိုတွေ့ရပါလေ။အဲဒါကြောင့်ဇူလိုင်လဟာမိုးကောင်းတဲ့လတလဖြစ်ခဲ့ပါလေ။မိုးကောင်းခဲ့တဲ့အတွက်ကြောင့်မြန်မာနိုင်ငံတော်မှာလည်းရေကြီးမှုများကြုံတွေ့ခဲ့ရပါလေ။ဩဂုတ်လအတွင်းရွာသွန်းတဲ့မိုးရွာသွန်းမှုအနေအထားအနေနဲ့လည်းအများအပြားရွာသွန်းမြေအောက်ရောတဲ့ဒေသမရှိပဲရွာသွန်းမြေနဲ့ရွာသွန်းမြေအထက်ကျောင်းတော်အောင်ရွာသွန်းနိုင်တဲ့နေရာများပြားရှိနေပါလေ
အထူးဖြင့်မိုးကောင်းစွာရရှိတဲ့ဒေသများကတော့ဒါရုဒံဒေသများဖြစ်တဲ့ရခိုင်ပြည်နယ်၊ဧရာဝတီတိုင်း၊ရန်ကုန်တိုင်း၊ပဲခူးတိုင်း၊မွန်ပြည်နယ်၊ကရင်ပြည်နယ်၊တနင်္သာရီတိုင်းတို့ဖြစ်ပြီးအထူးအဖြင့်ဧရာဝတီတိုင်းနဲ့မွန်ပြည်နယ်၊တနင်္သာရီတိုင်းတို့မှာမိုးကောင်းစွာရသွန်းနေတာကိုတွေ့ရပါတယ်။လက်ရှိမိုးရသွန်းမှုအနေအထားကိုကြည့်တဲ့အခါမှာကန်ဦးတန်းဒေသများမှာမိုးအထင်အင်ရသွန်းနေပါတယ်။ရခိုင်မြဝကျုံပေါ်မုဒ္ဓမာကိုကပ္ပလီပြည်နယ်မြို့တော်မှာမိုးအထင်အင်မှာမိုးကောင်းနေပြီးတော့ကုန်းတွင်ပိုင်းအနေနဲ့တော့ရှမ်းပြည်နယ်မြောက်ပိုင်းနဲ့စကိုင်းတိုင်းထက်ပိုင်းတို့မှာမိုးအထင်အင်ရွာသွန်းနေပါတယ်။ကြာသေးတာများမှာတော့ဒိန်ကြီးငယ်သာဖြစ်တွန်းနေတာကိုတွေ့ရပါလေ။မိုးကောင်းခဲ့တဲ့အတွက်ကြောင့်ပြီးခဲ့တဲ့ဇူလိုင်လအလယ်တော့ကစတင်ပြီးမြန်မာနိုင်ငံမှာရေကြီးမှုစတင်ကြိုးတွေ့ခဲ့ရပါလေ။ရေကြီးမှုတနည်းများဖြစ်ပေါ်နေရမှာလက်ရှိချိန်မှာစစ်တော်မြင့်ဟာမတော်မြို့မှာစိုးရင်မရဲ့အထက်ကို၅ဘီကံကျော်တော်ရောက်ရှိနေပြီးနောက်နေ့အတွင်းမှာတဘီကံဆက်တက်လာနိုင်တယ်လို့ခန့်မှန်းထားပါတယ်။ရွှေချင်းမြို့ကလည်းရွှေချင်းမြို့ရဲ့စိုးရင်မရဲ့အထက်၄ဘီကံကျော်တော်ရောက်ရှိနေပြီးတော့နောက်နေ့မှာတဘီကံဆက်လက်တက်လာနိုင်တယ်လို့ခန့်မှန်းထားပါတယ်။တန်တွင်မြို့ဟာဖမ်းမြို့မှာစိုးရင်မရဲ့အထက်နဘီခွဲကံကျော်တော်ရောက်ရှိနေပြီးနောက်နေ့အတွင်းမှာတပေခွဲကဆက်လက်တည်ဦးမယ်လို့လည်းခံမှန်းရရှိထားပါတယ်။သောသောတယ်မှာကရင်ပြည်နယ်မွန်ပြည်နယ်ပဲခူးတိုင်းဒေသကြီးတို့မှာရေပေးရှောင်နေရသူ3000ခန့်အထိရှိနေတာကိုလည်းတွေ့ကြရပါတယ်။မဝင်မြေကတော့တာပေါင်းမြို့မှာစိုးရေမရဲ့အထက်ကိုပေဝဲခန့်ကျော်တော်နေပြီးတော့နောက်နေ့ရခန့်မှာပေဝဲခန့်ထက်တည်ဦးမယ်လို့ခံမှန်းရပါတယ်။ဘီလင်းမြေကဘီလင်းမြို့မှာစိုးရီမန်းရဲ့အထက်ဘေဝက်ခန့်ကျော်တော်နေပြီးအနည်းဆုံးနောက်ထပ်တရခန့်စိုးရီမန်းရဲ့အထက်မှာဆက်လက်ရှိဦးမယ်လို့ခန့်မှန်းထားပါလေ။ပင်းပြင်းရဲ့ကောက်ကရိတ်မြို့မှာတော့တောင်ကြချောင်းရည်များကြာရောက်ခဲ့တဲ့အတွက်စာတင်ကြောင်းများပိတ်ထားရပါလေ။မုံပြင်းရဲ့တထင်မြို့နယ်တုံးရင်စုကျေးရွာမှာတော့လေစင်နာမောင်းတိုက်ခတ်ခဲ့တဲ့အတွက်နေအချို့ပျက်စီးရတယ်ဆိုတဲ့သတင်းများလည်းဖြစ်ပေါ်နေပါလေ။နေစဉ်နဲ့အမျှမြည်ရီဟုအထူးသဖြင့်ပဲခူးတိုင်း ARD တိုင်းနဲ့မွန်ပြည်နယ်တို့မှာအများဆုံးကြုံတွေ့နေရပါလေ။ဆက်လက်တင်ပြသူတွေကတော့2018ခုနှစ်ကလေးကဖြစ်ပေါ်နေခဲ့တဲ့ပစိဖိတ်သမုဒ္ဒရာတဲကအယ်နီညိုရာသီဥတုဟာပြီးခဲ့တဲ့ဩဂုတ3ရက်နေ့ထုတ်ပြန်ခြင်းအရာတပြေးပြေးအာယွန်နဲ့လာပြီးနောက်တစ်လအတွင်းမှာဂျာနီရာသီဥတုကိုကူးပြောင်းတော့မယ်လို့ခန့်မှန်းရပါလေ။ဒီနေ့မနေ့မြေပြင်ဘိုးတွေကအချင်းချင်းများကိုကြည့်တဲ့အခါအိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းမှနေပြီးတော့တောင်ကျိုးပင်လယ်ပြင်အထိမုတ်တုံလီဗီးယားနဲ့ဂျိုင်ဝမ်တရှိနေပါလေမြန်မာနိုင်ငံအရှေ့မြောက်ဘက်ဒေသရှမ်းပြည်နယ်ပေါ်မှာလည်းလီဗီးယားနဲ့ရဝမ်ဖြစ်ပေါ်နေတာကိုတွေ့ရပါလေအာရေဗျာပင်လယ်ဘင်္ဂလားပင်လယ်အော်တောင်ကျိုးပင်လယ်တို့မှာမုန်တိုင်းများခင်းစင်နေပြီးတော့ပစိဖိတ်သမုဒ္ဒရာအနောက်ဘက်မှာတော့တိုက်ပွဲမုန်တိုင်းများတန်းစီပြီးဖြစ်နေတာကိုဒီနေ့မနေ့မှတွေ့ကြရပါလေမုန်တိုင်းဖြစ်ပေါ်နိုင်မှုအလားအလာများအနေနဲ့ဘင်္ဂလားပင်လယ်ရဲ့အနောက်မြောက်ပိုင်းအနောက်အလယ်ပိုင်းတွေမှာဒေဒုမငြိမ်သာဆက်လက်ဖြစ်ပေါ်နေပါလေ။ဒါပေမဲ့မုန်တိုင်းပြဖို့အလားအလာနည်းနည်းတော့နည်းသေးတယ်လို့ပဲသုံးသပ်ရရှိပါလေ။လက်ရှိဘင်္ဂလားပင်လယ်မှာဖြစ်ပေါ်နေတဲ့မုတ်တုံတွေနေသားကိုကြည့်တဲ့အခါမှာဘင်္ဂလားပင်လယ်မှာအများဖြင့်မုတ်တုံတွေအားကောင်းနေပါလေ။ယမန်နေ့ကပြဖို့ခဲ့တဲ့မုန်တိုင်းနဲ့ပတ်သက်တဲ့ဒေဆိုင်ဝဲပစိဖိတ်သမုဒ္ဒရာနောက်ဘက်မှာဖြစ်ပေါ်နေတဲ့မုန်တိုင်းများနဲ့ပတ်သက်တဲ့ဒေသဝဲများကိုလည်းကောင်းစွာတွေ့မြင်ကြရပါလေ။ဘင်္ဂလားပင်လယ်ထဲမှာပြည်ပေါ်နေတဲ့ရေလိုက်မြင့်တွေကိုနာဆာဂျိုတူများရဲ့တိုက်တာကျဲရရခိုင်မြဝဂျိုဘောင်နောက်ဘက်ကန်ယူတန်းတန်းလုံးဒေသတွေမှာလိုင်းအမြင့်15ပြည်မှာပြည်နယ်စကန့်ထိရှိနေတာကိုတိုက်တာရရှိပါလေ။လိုင်းတော်ကြီးနေပါလေ။မုဒ္ဓမာကွေမှာနှပေမ3ပေကမွန်တနင်္သာရီကန်ယူဒမှာလိုင်းမြင့်၄ဘီမှ၅ဘီကန်ကန်းဆောင်ဒေသမှာ၆ဘီမှ၉ဘီကန်ထိလိုင်းများဖြစ်ထွန်းနေတာကိုလည်းတိုက်တာရရှိပါလေ။ဆက်လက်ကြင်ပြဆိုတာကတော့လာမယ့်တစ်ပတ်အတွင်းမြန်မာနိုင်ငံအနှံ့မှာမိုးတိမ်တောင်များဆက်လက်ဖြစ်ပေါ်နိုင်နေခြင်းပဲဖြစ်ပါလေ။တပြီလုံးမှာမိုးတိမ်တောင်အနည်းငယ်မှာအသင့်အင့်ဖြစ်ထွန်းနိုင်ပြီးအထူးသဖြင့်ကချင်ပြည်နယ်ရှမ်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းမန္တလေးတိုင်းရန်ကုန်တိုင်းနဲ့ပဲခူးပြည်နယ်တို့မှာမိုးတင်တော်ဖြစ်ဖို့အလားအများဆုံးရှိနေပါလေ။ဩဂုတ်လ
kunjung kan ni, aku dah satu hari jamin me, ya tepat dua, mudah dah jadi, jadi kamera yang malu, lama, tepat dua mah, memang dengan dua mah, mungkin ni dengan dah jangan kabel di bina bima, muda tu mesti, jodoh ni mah ni, bina bina dua mah, ini ada dengan, jang dua bina, fien ada dengan, pasal itu dia, nampak ini dia, alun alun bawa mah, muda tu mah. ยาตรงนี้เนี่ยที่ตลาดปูในมาเนี่ยตอนนี้ยังไม่เนาะมองได้ไม่เห็นเสด็จสุดๆเพี้ยนหลังในเนี่ยนี่ท่าชินีบาลีแต่ไม่รู้อินโดนีเซียเนี่ยงานรูนัยเนี่ยงานมาเลเซียเนี่ยงานรูมาโรยาตรงนี้ออกยอนเนี่ยเนี่ยดูคำมันทับไปแสดงที่มีอะไรก็ได้แล้วไม่ยึดบ้านด้วยในบุญเองคำมันยังไม่เปลี่ยนบ้านเลยแล้วไม่ยึดบ้านด้วยมาก็เชื่อมีเนี่ยตรงไปแสดงที่เทปไปมาคุยได้เมียไปซาเดติดได้ไหมในบุญเอง都是俺妈，你在这个生日去，没买到新的嘛嘞？新米呢？这些米呢？苗白，新米呢？当白，今年哪一代？某米呢？当白，今年米呢？当白弄嘛？内部人的生蛤蟆都在这个生日干的，讲的大的嘛都是嘛，都是俺的生日干的，新的嘛嘞？没有啊，都没看见你那个，咱们这边嘛，别个那边嘛，别个我妈没懂的哈，苗白。 哎呀，地大的嘛，阿幺家那边，平那边的张白嘛，啊，搞的你家，那家新奶奶对，明那边的张白呢，那边的嘛，没动不妙，搞到也新奶奶，那叫南边的嘛，没动嘛贵，不孤单，阳光单，不孤单张白，我们这边的呢，在那一带，这边的张白，啥的地大的嘛。 母，你呀，那边母要那边，母比你呢，等你那一代牛嘛，你也过母几年嘛嘞？过年那一年了，前几年苗白个前几年，是那一代牛嘛，你呀，岁岁母要那嘛嘞？苗白那个礼拜，地大的出马了，母要都母要那边，苗白的年龄也大，撇出来嘛嘞？讲地大的马了，你也过家嘛，你也姐姐母接触，要到奶奶路看嘛呀嘛嘞？ 南美也得排队，某种类型的干嘛的，你那边那边嘛，南边某种类啊，槟榔边的嘛，阿边某种类啊，槟榔边的嘛，阿刚来嘛的。我过来就，某样都木，就连干嘛的干嘛，你嘛在那个农路路，有都面也去过，交通来嘛的，就是边，我们嘛比你那边嘛，有都面去，滴滴答答，交通来呢也对，那是业绩呢的。 不孤单，一号的站呢，我们在路嘛，已经木安全过了，十来个地差不，路没路哎，你不要路吧嘞。内部这边你那个，我过来就没有都木安了，稍稍个这边个的对面，你们那个苗白的那边个对面喏，也都没有拆过，叫做马里面。内部这边你那个，你们那个，东华路嘛，前面的湖南比较。 啊，就比苗白那个苗白地大的比的，前边的苗白个前边的是看见的白，前边的路嘛，前面的那种地的生瑞干交通来嘛的，讲地大的嘛着，前面的东家大的嘛，哪里的生瑞干交通来年路看嘛也是他吧的，你讲你那着南面的白对嘛，看龙阳的牛给面哈，我也都木有那大的，你们那个苗白嘛是的，个前边的嘛。 龙哥的身体明天拿来比较，讲的哪里嘛咯？看到有人用给面哈，农民买来身上，明天新年把里面都看满，也是加把交，点边烟，你讲吃我把的，明天那个都那个哪面阿楼，他把我比俺这面哈，因为哪样把的。